ဖျားစုပန်တဲ့သူမိတာရသိလေးရဲ့ဆွလွန်မှုကိုကြည့်ရအောင်သူဟာတထေးသားပဲအမတမချမ်းသာကြွယ်ဝတယ်အမတမချမ်းသာကြွယ်ဝတဲ့ပစ္စည်းဥစ္စာတွေကိုသူစွန့်လွတ်လိုက်တယ်ဒီစွန့်လွတ်တာကမဆမ်းမှုလို့ပြောရမယ်စွန့်လွတ်လိုက်ပြီစွန့်လွတ်ပြီးတော့သူဘာလုပ်တယ်ငြိမ်းချမ်းတဲ့ဘဝတစ်ခုကိုတည်ဆောက်တယ်ပစ္စည်းဥစ္စာတွေကိုစွန့်လွတ်ပြီးငြိမ်းချမ်းတဲ့ဘဝကိုရယူတယ်ဒါကစွန့်လွတ်မှုတစ်ခုအဲ့ဒီစွန့်လွတ်မှုဟာတမာအဖြစ်ကြည့်ရင်တိတ်မကြီးကျယ်သေးဘူးဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီကတရားနာပြီးနိဗ္ဗာန်ချမ်းသာကိုရမယ်ဆိုလို့ရှိရင်တဏှာဝကလွတ်ဖို့ဒီဘဝမှာသူ့မှာအရေးချင်းတွေအပြည့်အဝရှိတယ်ဘုရားတရားတော်ကိုနာပြီးတော့တပိခံလိုက်တာနဲ့သစ္စာလေးပါးကိုသိပြီးယဟန္တာဖြစ်သွားနိုင်တယ်အဲ့ဒါလိုယဟန္တာဖြစ်နိုင်တဲ့အနေအထားရှိရတဲ့နဲ့နိဗ္ဗာန်ဆိုတဲ့ချမ်းသာဒုက္ခကိုမယူသေးပဲနဲ့တဏှာဝဆင်းရဲတဲ့မှာဆင်းရဲခြင်းဆင်းရဲပါစေတရားတွေအကျိုးအတွက်ငါအလုံးလုံးအောင်မယ်ဆိုပြီးရလာတဲ့အမတန်ကြီးမားတဲ့ဆုလက်ကြီးတစ်ခုကိုဆွန့်လွတ်လိုက်တယ်ယန္တာဖြစ်နိုင်တဲ့အနေအထားကြီးတစ်ခုကိုဆွန့်လွတ်တယ်ဆိုတာအမတန်ကြီးမားတဲ့ဆွန့်လွတ်မှုခေါ်တယ်နော်ယန္တာဖြစ်ပြီးတော့တဏှာဝကလွတ်နိုင်တဲ့အခွင့်အရေးကြီးတစ်ခုလုံးတောင်မှပဲဆွန့်လွတ်ပြီးတော့ဘုရားဖြစ်သူရောက်ပြီးမှတရားတွေအကျိုးသေးဖို့ပြီးတော့မှနိဗ္ဗာန်ဝင်မယ်ဆိုတဲ့ဒီဆွန့်လွတ်မှုကအလွန်ကြီးမားတဲ့ဆွန့်လွတ်မှုဖြစ်တယ်အဲ့ဒါလို့ဆွန့်လွတ်မှုကိုရည်စွန်းပြီးတော့ကရုဏာနိဒာနာသဗ္ဗေပိဗုဒ္ဓဂုဏဘုရားသခင်ကိုရောမြတ်တွေရဲ့အယည်ချင်းတွေထဲမှာထိုအယည်ချင်းတွေရဲ့အခြေခံအကြောင်းရင်းကဘာလို့လဲလို့ဆိုရင်ကရုဏာတရားပဲလို့ဒီလိုပြောကြတာပေါ့စာပေကျမ်းဂန်မှာဒီလိုဆိုတာအများကျိုးလုံးမယ်ဆိုတာကရုဏာပဲအများကျိုးလုံးမယ်ကိုတယောက်တည်းအခွင့်အရေးမယူဘူးကိုရလာတဲ့အခွင့်အရေးတစ်ခုဆွန့်လွတ်လိုက်တယ်ဘု து အတွက်ဆွန့်လွတ်တာလဲလောကသားတွေအတွက်ဆွန့်လွတ်တယ်လောကသားလို့ဆိုတဲ့နေရာမှာလူသားတွေဒါမကဘူးတရားဝါလုံးကိုဆွတ်လို့ပေါ့အဲ့ဒီတရားဝါအလုံးရဲ့အကျိုးစီးပွားအတွက်ဘုရားလောင်းတော်ဟာသူ့ဗေဒဘဝကနေစပြီးတော့ဆွတ်လွတ်မှုတွေနဲ့လာခဲ့တာတဲ့နောက်ဆုံးမှာဒါနကောင်းမှုလုပ်တဲ့အချိန်မှာပြင်ပစည်းစိမ်ဥစ္စာတွေကိုဆွတ်လွတ်တယ်ယာဓုခုံသိမ်စည်းစိမ်ဥစ္စာအခွင့်အရေးတွေအလုံးကိုဆွတ်လွတ်တယ်မှာကိုယ့်ရဲ့အသက်တောင်မှဆွတ်လွတ်တယ်ဟောဆွတ်လွတ်မှုတွေနဲ့လာခဲ့တာအဲ့ဒါလို့ဆွတ်လွတ်တာအလဟတဆွတ်လွတ်တာလားလို့ဆိုမဟုတ်ဘူးမေတ္တာနဲ့ကရုဏာနဲ့အများအတွက်ဆောင်ရွက်ဖို့ဆွတ်လွတ်တာဒီလိုဆွတ်လွတ်တာအဲ့ဒါကိုတစ်ဖက်ကပြောမယ်ဆိုရင်အနစ်နာခံတယ်လို့ပြောလိုက်ပဲဆိုလို့ရှိရင်မြတ်စွာဘုရားလောင်းဟာဘာမှမကြည်ပွားပဲနဲ့တက်တက်အနစ်နာခံပြီးဆုံးရှုံးသွားတယ်ဆိုတဲ့အဓိပ္ပာယ်ဆောင်းသွားနိုင်တယ်ပေါ့အဲ့ဒီလိုသူများအတွက်အနစ်နာခံတယ်လို့ဒီလိုအဓိပ္ပာယ်မရဘူးသူများအတွက်ဆွန့်လွတ်တယ်ဆွန့်လွတ်လိုက်တာဆွန့်လွတ်လိုက်ခြင်းဖြင့်ရလာတဲ့ဒီတစ်ခုကိုဆွန့်လွတ်လိုက်ရင်နောက်တစ်ခုရလာအဲ့ဒီရလာတာဟာတကယ်ကိုထူးမြတ်တဲ့အရာကိုရတယ်လောကလူသားတွေကနှစ်သက်တာယာတုဂုံသိစည်းစိမ်ဥစ္စာကိုမြတ်နိုးတယ်ချမ်းသာဒုက္ခကိုမြတ်နိုးတယ်ဒါကိုတန်ဖိုးထားတယ်ဘုရားလောင်းကြတော့အဲ့ဓာတွေကိုတန်ဖိုးလို့မတွက်ဘူးဘာကိုတန်ဖိုးလို့တွက်ထုံးဆိုအတိညာဏ်ကိုတန်ဖိုးလို့တွက်တယ်အတိညာဏ်ရဖို့အတွက်ဆိုရင်အလုံးကိုဆွန့်လွတ်တယ်လို့ဒီလိုအဓိပ္ပာယ်ရဒါနစ်နာခန္ဓာမဟုတ်ဘူးနော်ဆုံးရှုံးသွားတာမဟုတ်ဘူးသို့တော်လူသားတွေအနေနဲ့တော့ဟာနစ်နာလိုက်တာဆုံးရှုံးလိုက်တာ ਨੇ ထင်ကောင်းထင်လိမ့်မယ်ဘုရားလောင်းရဲ့ဒီဆွန့်လွတ်မှုဆိုတာဒီတဲ့အဖို့တဏ္ဍာကိုရယူသွားတာပဲလို့ဒီလိုပြောအဲ့တော့ဆွန့်လွတ်ပြီးပါရမီကုသိုလ်တွေကိုရလာကဲနောက်ဆုံးပိတ်ဘဝကိုကြည့်ရနောက်ဆုံးပိတ်ဘဝမှာထူးထူးခြားခြားလေးတွေဖတ်ချင်တော့မဟာဗုဒ္ဓဝင်ကဇာလန်းတွေကိုဖတ်ပေါ့များအားဖြင့်လည်းသိကြတယ်ပေါ့ဘုန်းကြီးတို့က
မြတ်စွာဘုရားဗုဒ္ဓဘလောက်ကြိုးပမ်းအထုတ်တယ်ဆိုတဲ့သရုပ်ပေါ်ယုံလောက်ပဲဟောမှာပါနော်ကြိုးပမ်းအထုတ်မှုတွေကိုဥတည်ပြီးတော့ဟောတာ